ဖြစ်တာတဲ့လူဘဝလည်းမမြင်ဘူးတဲ့တထေဘဝလည်းမမြင်ဘူးတဲ့မင်းဘဝလည်းမမြင်ဘူးတဲ့နတ်ဘဝလည်းမမြင်ဘူးပြမဘဝလည်းမမြင်ဘူးငါဘုရားတောင်းမှတက်တော်80ဝါတော်45ဝါမှာလူမင်းနဲ့မင်းပြမမင်းတွေကဥတိုက်ရတဲ့ငါဘုရားရှင်ကိုတော်မြတ်တောင်းမှမမြင်ဘူးတဲ့ဘုရားတော်မမြင်ဘူးဆိုကြံတဲ့ပုဂ္ဂိုလ်မြင်ဥမှာမမြင်ဘူးတဲ့ဒါကြောင့်လေသာဒုက္ခသုဘတေဟိမြင်ရန်အကျဉ်းချမ်းသာကွယ်နဲ့လက်သက်ဖွယ်သောဇောပိုင်သောသဘောတို့မှလည်းပဲသုံးဉာဏ်မရှိလုံးသုံးစိတ်သုံး၍နေခဲ့ပါပေသောသိနေကမမြဲတဲ့သဘောပါတဲ့သိရတဲ့သဘောပါတဲ့ဇိုးမရတဲ့သဘောပါမမြဲတာကိုသိလာလို့ရှိရင်မာနစင်တဲ့ဒီစိန်ကြီးရာဓုတွေအစင်းလာတာတွေအသက်နဲ့ခန္ဓာကိုယ်ကိုမမြဲတဲ့သဘောသိလာလို့ရှိရင်မာနပြုတ်တယ်မာနဖြစ်နေတဲ့လူတွေကမြဲတယ်ထင်လို့မာနဖြစ်နေတာတဲ့ရေတန်ကြီးလူဘဝနတ်ဘဝဗြဟ္မဘဝတတိဘဝမင်းဘဝတွေမြဲတယ်ထင်တဲ့လူတွေကဘာဖြစ်နေတယ်မာနဖြစ်နေတယ်မာနမဖြစ်ဘူးလားဟာငါတတိပဲငါမင်းပဲငါကနတ်ပဲငါတရားပဲဆိုပြီးတော့မာနဖြစ်နေတယ်မာနဘာကြောင့်ဖြစ်တယ်လဲလို့မင်းရဲ့ဗရဒရဲ့မြဲတယ်ထင်လို့ကိုယ်ရာသူကိုယ်စည်းစိမ်တွေကိုမြဲတယ်ထင်လို့မာနဖြစ်နေတယ်မမြဲတဲ့ယုံနာနေစည်းရတဲ့ယုံနာတွေကိုသိလာလို့ရှိရင်မာနပြုတ်တယ်မာနမရှိတော့ဘူးတဲ့အဲ့ဒါမရဒရဲ့ဒီယုတ်ဒီနာဒီခန္ဓာလူမင်းနာမင်းမြမမင်းတို့ရဲ့ဘဝသိရတဲ့သဘောပါလားလို့သိလာရဲ့သိရကိုသိရလို့သိလာရဲ့လူမင်းနာမင်းမြမမင်းရဲ့ဘဝမှာသာရတဲ့တဏှာပြုတ်တယ်ဒုက္ခမြင်ရင်တဏှာပြုတ်တယ်တဲ့ဒီခန္ဓာကိုယ်ကြီးရဲ့ဒုက္ခကိုသိလာပြီဆိုလို့ရှိရင်ဒီခန္ဓာကိုယ်ကိုနှစ်သက်နေတဲ့တဏှာပြုတ်တယ်ဒီဟာဒုတိခုံဒီစည်းစိမ်ကြီးရဲ့မမြဲတဲ့သိရတဲ့သဘောကိုသိပြီးတော့လာလို့ရှိရင်ပရဏယေဇာတုပေါ်မှာတတိဆိုတဲ့ပစ္စည်းအပေါ်မှာမိမိရဲ့အစဉ်ပေါ်မှာမိမိရဲ့ခန္ဓာကိုယ်ပေါ်မှာဆင်းရဲကိုသိလာလို့ရှိရင်ဒုက္ခကိုဒုက္ခမှန်သိလာလို့ရှိရင်တဏှာပြုတ်ပြီတဲ့မလူရဘာဖြစ်လို့တဏှာဖြစ်နေတယ်လဲဆိုချမ်းသာတဲ့တင်လို့တဏှာဖြစ်နေတယ်အာသာနဲ့သမီးနဲ့စင်ကြီးနဲ့ပြည်စည်းနဲ့ရာထုနဲ့နေရတာချမ်းသာတဲ့ကောင်းတဲ့ချမ်းသာတဲ့ကောင်းတဲ့ထင်လို့လူသားတွေဟာဘာဖြစ်နေတယ်လဲဆိုလို့ရှိရင်တဏှာဖြစ်နေတယ်အဲ့ဒီလူတွေနဲ့တွေမှာတတ္တဝါတွေအကုန်လုံးရဲ့ဘဝဆင်းရဲတာပဲလို့သိလာလို့ရှိရင်တဏှာပြုတ်ပြီနောက်ပြီးတော့ဒီယုတ်ဒီနဲ့ဒီခန္ဓာကိုယ်ကြီးဟာမိမိမှာရှိနေတဲ့ပစ္စည်းရောရာထူရောဟာမိမိမပိုင်ပါလားမိမိအစိုးမရပါလားလို့သိလာလို့ရှိရင်အတ္တဒိဋ္ဌိပြုတ်ပြီတဲ့မာနလည်းပြုတ်ရာကလည်းပြုတ်အတ္တဒိဋ္ဌိလည်းပြုတ်ပြီဆိုလို့ရှိရင်ဗရဒရဲ့မာနလည်းပြုတ်ရာကလည်းပြုတ်ဒိဋ္ဌိလည်းပြုတ်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအကောင်းဆုံးနိဗ္ဗာန်ကိုရောက်ပြီတဲ့ဒါကိုရောက်ပြီလေကိလေသာတွေပြုတ်သွားပြီကိလေသာတွေမရှိတော့ဘူးကိလေသာတွေနည်းသွားပြီကိလေသာတွေကုန်သွားပြီဆိုရင်နိဗ္ဗာန်ရောက်ပြီတဲ့ကိလေသာတွေရှိနေလို့ဆင်းရဲနေတာကိလေသာတွေရှိနေလို့ဒုက္ခရောက်နေတာကိလေသာတွေရှိနေလို့လူတွေမှာဘဝသံဃာကိုအဟုတ်ကြီးတင်ပြီးတော့ဘဝင်နေမြင့်မိမာနတွေကြီးနေလို့တဲ့ဟဲ့သူကလူလင်းတဲ့အဲဒီလူဘဝနတ်ဘဝမြမဘဝတက်ရှိတဲ့ဘဝတွေရောက်ဖို့အတွက်ငါဘုရားဟောပြီးပြီအဲ့ဒီဘဝတွေကတခုမှမမြင်ဘူးတခုမှချမ်းသာတာမရှိဘူးတခုမှအစိုးရတာမရှိဘူးလို့ဘုရားရှင်ကိုယ်တော်မြတ်ကနေသဒုက္ခသုဘတေဟိရေယံအကျချမ်းသာွယ်နှင့်နိသက်ဘွယ်သောသောပိုင်သောသဘောတို့မှလည်းပဲသုံးဉာဏ်မရှိလုံးလုံးသိသုံး၍နေခဲ့ပါပေသောတိတကဣမိလောဘုဏမုဏတနေ့တရတဏနဲ့မြမကစိတ်တွေဓာတ်တလဲလဲသာလျင်ဗသေမသေယစိတ်ဉာဏ်မြင်မြင်ဒိဋ္ဌံမြင်မြင်နိဗ္ဗာန်တကားမွင်အောင်မလင့်ပုံသေးရှုသာသင်ကြိုးစားသင်အာထုံသင်လာပါပေသတည်း